ရန်လိုတဲ့မြောက်ကိုရီးယားအစိုးရရဲ့ချင်းချောက်မှုတွေအချိန်မြင့်တက်လာမယ်ဆိုရင်အမေရိကန်ဟာမြောက်ကိုရီးယားကိုစီးအရအရေးယူဖို့အဆင်သင့်ဖြစ်နေလိမ့်မယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဒေလာဆန်ကမတ်လ18ရက်နေ့ကတောင်ကိုရီးယားနိုင်ငံမှာပြောကြားခဲ့ပါတယ်။တရုတ်နိုင်ငံမှာပြုလုပ်မဲ့ဆွေးနွေးပွဲမှာအနုမြူလက်နက်ပိုင်ဆိုင်ထားတဲ့မြောက်ကိုရီးယားကိုထိန်းချုပ်ရေးနဲ့ပတ်သက်ပြီးအင်အားစီးနိုင်ငံနှစ်နိုင်ငံတို့သဘောထားကွဲလွဲနေတဲ့ကိစ္စအပေါင်းဝင်အမေရိကန်အနေနဲ့မြောက်ကိုရီးယားကိုတင်းတင်းကြပ်ကြပ်ကင်တွယ်သွားတော့မယ်ဆိုတာကိုအမေရိကန်နိုင်ငံသားရေးဝန်ကြီးရက်ဒလာဆန်ကအတည်ပြုခဲ့တာဖြစ်ပါတယ်အမေရိကန်အနေနဲ့မြောက်ကိုရီးယားပေါ်မဟာဗျူဟာအရနှစ်ပေါင်းများစွာတီးခံခဲ့တာကိုရပ်တန့်ပြဖို့ထရန့်နဲ့လက်ရှိအမေရိကန်အစိုးရဟာတယ်လာဆင်ရဲ့အာရှခီးစင်ကိုအသုံးချခဲ့တာဖြစ်ပြီးအမေရိကန်နိုင်ငံသားရေးဝန်ကြီးကလည်းတိုကျိုမြို့ကိုရောက်ရှိနေစဉ်မြောက်ကိုရီးယားအပေါ်တီးခံခဲ့တာဟာအကျိုးမဲ့ဖြစ်ခဲ့ရတယ်လို့ပြောဆိုခဲ့ပါတယ်။အခုလအစောပိုင်းမှာမြောက်ကိုရီးယားဟာဂျပန်မှာရှိတဲ့အမေရိကန်ရေတပ်အခြေစိုက်စစ်ခန်းတွေကိုတိုက်ခိုက်တဲ့ပုံစံနဲ့လေ့ကျင့်တဲ့အနေနဲ့ဒုံးကျည်တွေပစ်ခတ်ခြင်းမနစ်ကမြောက်ကိုရီးယားဟာအနုမြူစမ်းသပ်မှုနှစ်ကြိမ်ပြုလုပ်ခဲ့ခြင်းတို့ကြောင့်အမေရိကန်ဟာမြောက်ကိုရီးယားပေါ်သဘောထားယက်တီချက်ပြောင်းလာတာဖြစ်တယ်လို့သိရပါတယ်။တရုတ်ဟာလည်းမြောက်ကိုရီးယားပေါ်အမေရိကန်ရဲ့ပုံစံသစ်ကင်တွယ်ပုံနဲ့ပတ်သက်ပြီးစိုးရိမ်မကင်းဖြစ်နေပါတယ်။မြောက်ကိုရီးယားအနုမြူလက်နက်ဖြတ်သိမ်းရေးနဲ့ပတ်သက်ပြီးတန်တမန်ဆွေးနွေးပွဲမှာပြောင်းလဲစတင်ဖို့တရုတ်ကပြီးခဲ့တဲ့သတင်းပတ်မှာတောင်းဆိုခဲ့ပါတယ်။ဒါပေမဲ့တန်တမန်ရဲ့နီလန်အရာနှစ်ပေါင်းများစွာမြောက်ကိုရီးယားကိုနားချစည်းရုံးခဲ့တာအောင်မြင်မှုမရဖြစ်ခဲ့ပြီးနောက်အမေရိကန်ဟာတရုတ်ရဲ့တောင်းဆိုမှုကိုခါခါတီးတီးပယ်ချခဲ့တယ်လို့ဆိုပါတယ်။တယ်လာဆင်ဟာအခုတရုတ်ခီးစဉ်အတွင်းတရုတ်တောင်ဝင်းရှိသူတွေနဲ့တွေ့ဆုံဆွေးနွေးတဲ့အခါလာမယ့်ဧပြီလအတွင်းအမေရိကန်မှာထရန့်နဲ့ရှီချင်းဖင်တို့ပထမဆုံးအကြိမ်တွေ့ဆုံမဲ့ကိစ္စကိုလည်းဆွေးနွေးသွားမယ်လို့သိရပါဗျ။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့မကြသေးခင်က Twitter ကနေရေးသားခဲ့ရမှာမြောက်ကိုရီးယားဟာအလွန်ဆိုးဆိုးရွားရွားပြုမှုနေတာဖြစ်ပါတယ်။သူတို့ဟာအမေရိကန်ကိုလှည့်စားနေတာကြားပါပြီ။တရုတ်ကလည်းအကူအညီနည်းနည်းပဲပေးနိုင်ပါတယ်လို့ဆိုခဲ့ပါတယ်။တရုတ်ဟာလည်းမြောက်ကိုရီးယားရဲ့အနုမြူလက်နက်တပ်ဆင်မှုကိုအမေရိကန်နီးတူစိုးရိမ်နေတာဖြစ်ပေမဲ့မြောက်ကိုရီးယားအစိုးရပြိုကျသွားစေလောက်အောင်ဖိအားပေးနေတာမျိုးကိုတော့တရုတ်ဟာစိုးရိမ်နေတယ်လို့သိရပါတယ်။